ယခုဗီဒီယိုကို YouTube မှာကြည့်ရှုနေဆိုရင် VPN ခံပြီးကြည့်ရှုဖို့နဲ့ Subscribe လုပ်ပေးဖို့မေတ္တာရက်ခံပါတယ်။ဦးကျော်မျိုးသူ B.Ed Part-3 I stared with Helen and asked the family to leave the dining room. I stared ကျွန်ုပ်ကနေခဲ့သည် with Helen နှင့်အတူ and asked ပြီးတော့ပြောခဲ့သည် the family မိသားစုတွေကို to leave ထွက်သွားရန် the dining room ထမင်းစားခန်းမှာကျွန်ုပ်က Helen နဲ့အတူနေခဲ့ပြီးမိသားစုဝင်တွေကိုထမင်းစားခန်းမှထွက်သွားပြီးဖို့ပြောခဲ့တယ်။ Captain Keller was angry with me, but he agreed to go. Captain Keller က was angry with me ကျမကိုစိတ်ဆိုးခဲ့သည် but သို့သော he agreed သူသဘောတူခဲ့သည် to go ထွက်သွားရန် Captain Keller ကကျမကိုစိတ်ဆိုးခဲ့တော့လေသူကထွက်သွားဖို့သဘောတူခဲ့တယ်။ I forced Helen to sit in a chair and eat from her own plate with a spoon. I forced Helen ကျမက Helen ကိုဖိအားပေးခဲ့သည် to sit ထိုင်ရန် in a chair ကလထိုင်မှာ and eat ပြီးတော့စားရန် from her own plate သူမကိုယ်ပိုင်ပကံထဲမှာ with a spoon စွန်းနှင့်ကျမက Helen ကိုကလထိုင်မှာထိုင်စေပြီးသူမကိုယ်ပိုင်ပကံထဲကစွန်းနဲ့စားဖို့ဖိအားပေးခဲ့တယ် She was very strong သူမကအလွန်တန်ပါတယ် She kept knocking over her chair and throwing things onto the floor. She သူမက kept knocking over ကန်သည် her chair သူမ၏ကလထိုင်ကို and throwing things ပစ္စည်းတွေကိုလှုံ့ပစ်လျက် onto the floor ကျမ်းပြင်ပေါ်သို့သူမကကလထိုင်ကိုကန်ပစ်ပြီးပစ္စည်းတွေကိုကျမ်းပြင်ပေါ်သို့လှုံ့ပစ်ခဲ့တယ် But finally she sat and ate her food. But finally သို့တော်နောက်ဆုံးမှာ she sat သူမကထိုင်သည် and ate ပြီးတော့စားခဲ့သည် her food သူမ၏စားစရာတွေကိုသို့တော်နောက်ဆုံးမှာသူမကထိုင်ပြီးစားစရာတွေကိုစားခဲ့တယ် On that first evening Miss Keller wasn't very happy with me On that first evening ပထမဆုံးရက်ညနေခင်းမှာ Miss Keller က wasn't very happy အလွန်သဘောမကျ with me ကျမကိုထိုနေ့ပထမဆုံးရက်ညနေခင်းမှာတင် Miss Keller ကကျမကိုတိတ်သဘောမကျခဲ့ဘူး Miss Sullivan she said I'm not sure about your method of teaching Helen. Miss Sullivan, she said, သူမကပြောခဲ့သည် I'm not sure ကျမသိသဘောမကျဘူး about your method သင်ဤနည်းလမ်းကို of teaching Helen ကိုသင်ကြားပေးတဲ့ Miss Sullivan ကျမတော့ Helen ကိုသင်ကြားပေးတဲ့ရှင့်ရဲ့နည်းလမ်းကိုသိသဘောမကျဘူးလို့ Miss Keller ကပြောခဲ့တယ် She ate with a spoon and folded her napkin, I told her. She ateသူမကစားခဲ့သည် with a spoon စွန်းနှင့် and fold ပြီးတော့ခောက်ခဲ့သည် her napkin သူမ၏လက်တုပ်ပွားကို I told her ကျမသူမကိုပြောလိုက်သည် Helen ကစွန်းနဲ့စားပြီးသူ့လက်တုပ်ပွားကိုခောက်ခဲ့တယ်လို့ကျမက Miss Keller ကိုပြောပြလိုက်တယ် My Helen folded her napkin says Miss Keller My Helen ကျမ၏ Helen fold ခောက်ခဲ့သည် her napkin သူမ၏လက်တုပ်ပွားကို said Miss Keller Miss Keller ကပြောခဲ့သည်ကျမရဲ့ Helen ကသူ့ရဲ့လက်တော့ဘွားကိုခောက်ခဲ့တယ်ဟုတ်လားလို့ Miss Keller ကပြောခဲ့တယ် She couldn't believe her ears. She couldn't believe သူမကမြင်ကြည့်နိုင်ခဲ့ her ears သူမရဲ့နားတွေကိုသူမကသူ့နားတွေကိုမယုံနိုင်ဖြစ်သွားတယ် The next day I told Helen's father. The next day နောက်တစ်နေ့မှာ I told ကျမကပြောခဲ့သည် Helen's father's Helen အဖေကိုနောက်တစ်နေ့မှာ Helen အဖေကိုကျမကပြောခဲ့တယ် I can't do anything with Helen's unless I have her all to myself. I can't do ကျမမလုပ်ပေးနိုင် anything နိတိအရာကိုမှ with Helen နဲ့ပတ်သက်၍ unless I have ကျမကလုပ်လို့မရလျင် all အရာအလုံးကို to myself ကျမကိုယ်တိုင် Helen နဲ့ပတ်သက်ပြီးအရာအလုံးကိုကျမကိုယ်တိုင်လုပ်လို့မရရင်ကျမသူမနဲ့ပတ်သက်ပြီးဘာမှလုပ်ပေးနိုင်မှာမဟုတ်ဘူးI want her to depend on me for her food, her clothes, everything. I want her ကျမကသူမကိုစေချင်သည် to depend မိခိုသည် on me ကျမအပေါ်တွင် for her food သူမ၏စားစာအတွက် her clothes သူမ၏အဝတ်အစား everything အရာအတိုင်းကိုကျမကသူမရဲ့အစားအစာအဝတ်အစားနဲ့အရာအလုံးအတွက်သူမကိုကျမအပေါ်မှာမိခိုစေချင်တယ် Then I asked him if Helen and I could live alone in the guest house in the Keller's garden. Then be now I asked him ကျမကသူ့ကိုမေးသည် if Helen and I could live alone Helen နဲ့ကျမနှစ်ယောက်တည်းတည်တံ့နေလို့ရမလား in the guest house ဧည့်ဂေဟာတွင်
in the Keller's garden, Keller မိသားစု၏ဥယျာဉ်ထဲ၌ပြီးနောက် Helen နဲ့ကျမနှစ်ယောက်ထဲ Keller မိသားစုဥယျာဉ်ထဲရှိဧကီဟာတွင်တည်တံ့နေလို့ရမလားလို့ကျမကသူ့ကိုမေးလိုက်တယ် He wasn't happy with the idea, but he agreed. He wasn't happy. သူကသဘောမကျခဲ့ with the idea စိတ်ကူးနှင့်ပတ်သက်၍ but he agreed. သို့တော်သူကသဘောတူခဲ့သည်သူကစိတ်ကူးနဲ့ပတ်သက်လို့သဘောမကျခဲ့ပေမဲ့သဘောတူခဲ့တယ် He said that Helen and I could live in the guest house, but only for 2 weeks. He said that သူကပြောခဲ့သည် Helen and I, Helen နဲ့ကျမ could live နေနိုင်သည် in the guest house ဧကီဟာ၌ but သို့တော့ only for 2 weeks နှစ်ပတ်မျှသာသူက Helen နဲ့ကျမဧကီဟာမှာနေနိုင်တယ်သို့တော့နှစ်ပတ်ပဲနေလို့ရမယ်လို့ပြောခဲ့တယ် 2 weeks, I thought. That's a very short time to perform a miracle. 2 weeks, နှစ်ပတ် I thought ကျမတွေးခဲ့သည် That's ဖြစ်သည် a very short time အလွန်တိုတောင်းသောအချိန် to perform ဆောင်ရွက်ရန် a miracle အံ့ဖွယ်တစ်ခုကိုနှစ်ပတ်ဟုတ်လားအံ့ဖွယ်တစ်ခုကိုဆောင်ရွက်ဖို့အလွန်တိုတောင်းတဲ့အချိန်ပဲလို့ကျမတွေးခဲ့တယ် In the guest house, I had complete control over Helen. In the guest house, ဧကီဟာတွင် I had ကျမရရှိသည် complete control အပြည့်အဝထိန်းချုပ်ခွင့်ကို over Helen အပေါ်ဧကီဟာမှာကျမက Helen အပေါ်အပြည့်အဝထိန်းချုပ်ခွင့်ရခဲ့တယ် One day, I remember she wanted a piece of cake. One day, တနေ့မှာ I remember ကျမသတိရမိသည် she wanted သူမလိုချင်ခဲ့သည် a piece of cake ကိတ်မုတ်တချို့ကိုတနေ့မှာသူမကကိတ်မုတ်တချို့လိုချင်နေခဲ့တာကိုကျမသတိရနေမိတယ် I said, "Okay, Helen, if this is what you want, there's a word for it." I said, ကျမကပြောခဲ့သည် "Okay, Helen, ကောင်းပြီ Helen. If this is ဒီအရာကဖြစ်လျင် what you want သင်လိုချင်တဲ့အရာ there's a word စကားလုံးရှိသည် for it ၎င်းအတွက်ကောင်းပြီ Helen ရေဒါကမင်းလိုချင်တဲ့အရာဖြစ်တယ်ဆိုရင်အဲ့ဒီအရာအတွက်စကားလုံးရှိတယ်လို့ကျမကပြောခဲ့တယ် I spelled into her hand C-A-K-E cake. I spelled ကျမကစလုံးပေါင်းပြခဲ့သည် into her hand သူမ၏လက်ထဲကို C-A-K-E cake ကျမကသူ့လက်ထဲကို C-A-K-E cake ဆိုစလုံးပေါင်းပြခဲ့တယ် Then I said, when you understand that there's a word for everything, the world will be yours. Then I said, ပြီးတော့ကျမပြောခဲ့သည် when you understand သင်ကနားလည်သောအခါ that there's a word စကားလုံးရှိသည်လို့ for everything အရာရာတိုင်းအတွက် the world will be ကဘာကြီးကဖြစ်လာလိမ့်မည် yours သင်အပိုင်အရာရာတိုင်းအတွက်စကားလုံးတစ်လုံးစီရှိတယ်လို့မင်းနားလည်တဲ့အခါကဘာကြီးကမင်းရဲ့အပိုင်ဖြစ်လာလိမ့်မယ်လို့ကျမကထပ်ပြီးပြောပြခဲ့တယ် 2 weeks passed အချိန်နှစ်ပတ်ကကုန်သွားခဲ့ပြီ On the last morning, Miss Keller spoke to me. On the last morning, နောက်ဆုံးနေ့မနက်မှာ Miss Keller က spoke to me ကျမကိုစကားပြောခဲ့သည်နောက်ဆုံးနေ့မနက်မှာ Miss Keller ကကျမကိုစကားပြောလာခဲ့တယ် Miss Sullivan, your eyes look very tired. She said, Miss Sullivan, your eyes သင်မျက်လုံးများက look very tired အလွန်မောပန်းနေပုံရသည် She said သူမကပြောခဲ့သည်ရှင်းမျက်လုံးတွေကအယံမောပန်းနေတဲ့ပုံပဲ Miss Sullivan လို့သူမကပြောခဲ့တယ် Why don't you rest? We're very happy with all that you've done for Helen. Why don't you rest? ဘာကြောင့်သင်အနားမြူတာလဲ We're very happy with ကျမတို့ကအလွန်အားရကျင်သည် all အရာအလုံး that you've done for Helen. Helen အတွက်သင်လုပ်ပေးတော့ရှင်နာယူပါအောင် Helen အတွက်ရှင်လုပ်ပေးထားတာတွေအလုံးအတွက်ကျမတို့ကအရန်ကျင်တယ် She's a different child သူမကအရင်နဲ့မတူတော့တဲ့ကလေးတစ်ယောက်ဖြစ်လာပြီ She's different I said She has manner but she doesn't have language She's different သူမကပြောင်းလဲလာပြီ I said ကျမကပြောခဲ့တယ် She has manner သူမမှာအမူအကျင့်တွေရှိတယ် but သို့တော့ she doesn't have language သူမမှာဘာသာစကားမရှိဘူးဟုတ်တယ်သူမပြောင်းလဲလာပြီလို့ကျမပြောခဲ့တယ်သူမအမူအကျင့်ကောင်းတွေရှိတယ်ဒါပေမဲ့သူမဘာသာစကားမရှိသေးဘူး She can spell 13 nouns and 5 verbs but she doesn't know what they mean She can spell သူမကပေါင်းနိုင်သည် 13 nouns and 9 73လုံးနှင့် 5 verbs ကရိယာ9လုံးကို
but သို့တော့ she doesn't know သူမသိဘူး what they mean သူတို့ကဆိုလိုသည့်အရာကိုသူမကနန်း73လုံးနဲ့ကရိယာ9လုံးကိုပေါင်းနိုင်တယ်ဒါပေမဲ့ဒါတွေကဘာကိုဆိုလိုရဲဆိုတာကိုသူမသိသေးဘူး Later that day Helen and I were in the garden Later that day အဲ့ဒီနေ့နောက်ပိုင်းမှာ Helen and I will Helen နဲ့ကျမကရှိနေခဲ့သည် in the garden ဥယျာဉ်ထဲမှာအဲ့ဒီနေ့နောက်ပိုင်းတွင် Helen နဲ့ကျမကဥယျာဉ်ထဲမှာရှိနေခဲ့တယ် I was thinking ကျမကတွေးခဲ့တယ် It was my last day ဒီနေ့ကကျမရဲ့နောက်ဆုံးနေ့ဖြစ်တယ် I need more time ကျမဒီထက်ပိုပြီးအချိန်တွေလိုအပ်တယ် We walk over the water tank We walk over ကျမတို့လမ်းလျှောက်လာခဲ့တယ် To the water tank ရေတုံကင်စီတို့ကျမတို့ရေတုံကင်စီတို့လမ်းလျှောက်လာခဲ့တယ် I began pumping ကျမကစပြီးရေညှစ်တယ် Then I put Helen's hand under the gushing water Then I put ထို့နောက်ကျမထားလိုက်သည် Helen's hand Helen ၏လက်ကို under the gushing water ပန်းထွက်နေသောရေအောက်မှာထို့နောက်ကျမက Helen လက်ကိုပန်းထွက်နေတဲ့ရေအောက်မှာထားလိုက်တယ် As usual I spelled the words for her W-A-T-E-R water As usual ထုံးစံအတိုင်း I spelled ကျမပေါင်းပြခဲ့သည် the words for her သူမအတွက်စကားလုံး W-A-T-E-R water ထုံးစံအတိုင်းကျမက W-A-T-E-R water လို့သူမကိုစလုံးပေါင်းပြခဲ့တယ် Then something happened ထိုချိန်တစ်စုံတစ်ခုဖြစ်သွားခဲ့တယ် In a very strange voice as if she remembered something from when she was a baby I had Helen say Wawa in a very strange voice အလွန်ထူးဆန်းသောအတန်ဖြင့် as if ကဲ့သို့ she remembered something သူမတစ်စုံတစ်ခုကိုသတိရသွားခဲ့သည် from when she was a baby သူမကလေးဘဝက I heard ကျမကြားခဲ့သည် Helen say Helen ကပြောသည် Wawa Wawa လို့သူမကလေးဘဝကတစ်စုံတစ်ခုကိုသတိရသွားတဲ့ကဲ့သို့အလွန်ထူးဆန်းသောအတန်ဖြင့် Wawa လို့ Helen ကပြောတာကိုကျမကြားခဲ့တယ် Then she grabbed my hand and spelled W-A-T-E-R Then she grabbed ထို့နောက်သူမကဆွဲယူခဲ့သည် my hand ကျမ၏လက်ကို and spelled ပြီးတော့စလုံးပေါင်းသည် W-A-T-E-R water ထို့နောက်သူမကကျမလက်ကိုဆွဲယူပြီး W-A-T-E-R လို့စလုံးပေါင်းပြတယ် I called for her parents I called for ကျမကခေါ်ခဲ့သည် her parents သူမ၏မိဘများကိုကျမက Helen ရဲ့မိဘတွေကိုခေါ်လိုက်တယ်Captain and Miss Keller came running out of the house. Captain and Miss Keller. Captain နှင့် Miss Keller က came လာခဲ့သည် running ပြေးထွက်လျက် out of the house အိမ်ပြင်ကို Captain နဲ့ Miss Keller ကအိမ်ပြင်ကိုပြေးထွက်လာခဲ့တယ် Helen reached for her mother and spelled M-O-T-H-E-R into her hand. Helen reached for Helenက reach for လှမ်းဆွဲသည် her mother သူမ၏အမေကို and spelled စလုံးပေါင်းပြသည် M-O-T-H-E-R into her hand သူမ၏လက်ထဲမှာ Helen ကသူ့အမေကိုလှမ်းဆွဲပြီးသူ့အမေလက်ထဲတွင် M-O-T-H-E-R ဟုစလုံးပေါင်းပြခဲ့သည် Then T-E-A-C-H-E-R teacher ပြီးနောက် T-E-A-C-H-E-R လို့ထပ်ပေါင်းပြတယ် Next Helen put her arm around me ထို့နောက် Helen ကကျမကိုပေးဖက်ထားခဲ့တယ် She was so happy သူမကအလွန်ပျော်နေခဲ့တယ် She now understood what was well She now understood သူမကယခုနားလည်ခဲ့သည် What was well စလုံးများ၏အဓိပ္ပာယ်ကိုသူမကအခုစကားလုံးတွေရဲ့အဓိပ္ပာယ်ကိုနားလည်ခဲ့ပြီ At last she had a key to language At last နောက်ဆုံးမှာ She heard သူမကပိုင်ဆိုင်ခဲ့သည် A key to language ဘာသာစကား၏တော့ချက်ကိုနောက်ဆုံးတွင်သူမကဘာသာစကားရဲ့တော့ချက်ကိုပိုင်ဆိုင်ခဲ့ပြီဖြစ်တယ် The world was hers ကဘာကြီးကသူမရဲ့ကဘာကြီးဖြစ်သွားခဲ့ပြီ I held her hand and spelled the words I-L-O-V-E-H-E-L-E-N I held ကျမကစုပ်ကိုင်သည် her hand သူမ၏လက်ကို and spelled the words စလုံးတွေကိုပေါင်းပြခဲ့သည် I-L-O-V-E-H-E-L-L-E-N ကျမက Helen လက်ကိုစုပ်ကိုင်ပြီး
ILOVEHELLEN လို့စလုံးတွေကိုပေါင်းပြခဲ့တယ်။ Helen went on to learn to speak, read and write. Helen went on to learn. Helen ကဆက်လက်ပြီးသင်ယူခဲ့သည် to speak စကားပြောတတ်ရန် read and write စာဖတ်ရန်နှင့်စာရေးတတ်ရန် Helen ကဆက်လက်ပြီးစကားပြောတတ်ဖို့စာရေးတတ်ဖို့နဲ့စာဖတ်တတ်ရန်သင်ယူခဲ့တယ်In 1904, she graduated from Radcliffe College, one of the best colleges in the United States. In 1904, 1904ခုနှစ်မှာ she graduated သူမကဘွဲ့ရရှိခဲ့သည် from Radcliffe College, Radcliffe College မှာ one of the best college အကောင်းဆုံး college များထဲမှတစ်ခု in the United States, American ပြည်ထောင်စုတွင် Helen က1904ခုနှစ်မှာ American ပြည်ထောင်စု၏အကောင်းဆုံး college တွေထဲကတစ်ခုဖြစ်တဲ့ Radcliffe College မှဘွဲ့ရရှိခဲ့တယ်။ She later wrote books, appeared in film, toured foreign countries and became famous all over the world. She later သူမကနောက်ပိုင်းမှာ wrote books စာအုပ်တွေရေးခဲ့သည် appeared in film စာရုပ်ရှင်တွေထဲပါဝင်သရုပ်ဆောင်ခဲ့သည် toured foreign country နိုင်ငံခြားတိုင်းပြည်တွေကိုလှည့်ပတ်သွားလာသည် and became famous ပြီးတော့ကြော်ကြားလာသည် all over the world ကမ္ဘာတဝန်းလုံးမှာနောက်ပိုင်းတွင်သူမကစာအုပ်တွေရေးတယ်ရုပ်ရှင်တွေထဲပါဝင်သရုပ်ဆောင်တယ်နိုင်ငံခြားတိုင်းပြည်တွေကိုလှည့်ပတ်သွားလာပြီးကမ္ဘာတဝန်းလုံးမှာကြော်ကြားလာခဲ့တယ် Helen and Annie stayed together for 50 years until Annie's death in 1936 Helen and Annie Helen နဲ့ Annie က stay together အတူတကွနေထိုင်ခဲ့သည် for 15 years နှစ်ပေါင်း50တိုင်အောင် until Annie's death Annie သေဆုံးချိန်အထိ in 1936 1936ခုနှစ်တွင်1936ခုနှစ် Annie သေဆုံးချိန်ထိ Helen နဲ့ Annie ကနှစ်ပေါင်း50တိုင်အောင်အတူတကွနေထိုင်ခဲ့တယ် Helen died in 1968 Helen က1968ခုနှစ်တွင်သေဆုံးခဲ့တယ်